너무 그래요. 저번 아이가 우리로 전쟁 끝나고 그래요. 지금 전에 다음에 우리로 드리기 때문에 당장으로 드리기 때문에 차도 차도 거의 이제 남미가의 안무를 했지 않을까요? 우리로의 안무를 했지 않을까요? 우리 말에 가만히 당한 것에 เจ้าเสียวที่မျိုးတော်เนาะအဲအဲ့အားလေးဒီမျိုးနဲ့ကဝင်ပေးဖို့အစီအစဉ်ရှိပြီရှိနေဩရှိပါဗျာအခုနောက်မောင်လေးပြောတဲ့စကားရာသူကအကုန်လုံးဒီရိုက်ရိုက်ချတာကြီးလို့ဖြစ်တယ်နိုင်ငံရေးကျန်းမာရေးကြီးဥစ္စာတွေလည်းသူကရာသဒါတွေလည်းဖြစ်တယ်ဟုတ်ကျန်တဲ့လူတွေသူကြီးကပိတ်သွားတော့သူကသူတို့ရှင်ပြရသူတို့ ແນ່ນັ້ນແນ່ນັ້ນຊິຍາເລໂຕທີ່ກະດູຈົ່ງນີ້ແມ່ຕາບໍ່ເດຖ້າດີຢູ່ເລຊິຍາເລຍປາປະຕິຈົ່ງເດເລດີ້ຕາເດຕາດີຕະຄາດີຊິຫນີດີເດເນອູອຈິດຈາແມ່ດາດີຊິຜິດວ່າໂຕໄລນະຊິມາເດເດມາຊິຜິດວ່າໂຕຊູ້ຢາບໍ່ໄດ້ຖິດໄດ້ດາມາມາໄດ້ຖິດໄດ້ດາຊູ້ວ່າເອລູຖິດໄດ້ດາລະກັນເນາະເດຊູ້ວ່າມັນແລະເລັມກັນໂຕດໍເລເວຕີເດຜູ້ບໍລິບໍຊູ້ລະເນລູຈ້ອງຫົວ
ကံရတဲ့လူကြတော့ဆရာတို့ကြီးတတိယလူကြီးကိုပြီးတော့စိတ်ကိုတော့ဒုက္ခခံတယ်ပြည့်အတွက်ဒါလည်းဆိုတာလည်းမှန်ပါတယ်အဲဒီလိုအစိုးရပဲကြတော့လည်းစုစုပြီးတော့လို့ကုလေတို့ကမရှိဘူးဟိုကုလေတို့ကဒေသူကမှလည်းလေးနေတည်တည်မလုပ်ခဲ့ဘူးဒီကဘာတခုပဲရှိတယ်ဆောင်းပါညမတက်တာမှညမတမိုင်းမှန်တယ်အဲ့တော့ तू ကလည်းသူ့ဘက်ကကြတော့လည်း तू ကလည်းတွက်ခံတယ်အများကြီးရှိပါတယ်ရှိတယ်ခါကြီးကဟိုရာဂို
အမကလည်းဒီစကားလေးကပေါ့အရင်ကဆိုလို့ရှိရင်ဒါကဝေါမင်းကဟိုညစက်မှာဟိုဆွေးနွေးနေဒီအောင်လူတွေကိုပြောပြပါမယ်ဆိုတော့ဒီစကားလေးကိုရှိတယ်။ဒီလိုအဲ့ဒီဒီစကားလေးကဆောင်းရရကြီးအားရှိတယ်။ကျွန်တော်လည်းရှိတယ်။အခုကျတော့ခုနောက်ပိုင်းကျတော့ဒီအလုံးကရေငုံနှုတ်ပိတ်နဲ့ဖြစ်နေတဲ့အခါကျတော့ဆောင်းရရလူတွေအတွက်ကတော့အဲ့ဒီဒီစကားလေးတစ်ခုလောက်ကိုဒါကြီးလို့ကပေးလိုက်မယ်ဆိုရင်တော့
အတူအပဲကိုလည်းဝင်းလို့မဖြစ်အောင်လည်းလုပ်ရတယ်ဟုတ်တယ်အဲ့တော့ရှင်ပြားတို့လုပ်တဲ့တော့ကျူးလွန်တော့ကျူးလွန်ခဲ့ကြတယ်လေသူတို့လည်းပဲသူအချင်းကြီးကျွလနာတွေကိုဖြောပြပါလူစင်းကြီးလှုပ်ပြပါဆိုတော့အစုအကံတို့ကိုနည်းနည်းဆက်ခဲ့ချင်ရှိပါတယ်အဲ့တော့ဒါကြောင့်အစုအကံလည်းစည်းစိမ်သွားတာလို့လို့ပါရှိပါရှိပါအဲ့ဒါလှုပ်တော့လှုပ်ပါလေမဟုတ်တကားဘာတို့မှချုံမထားကြမှန်ပါတယ်မှန်ပါတယ်ဘာဦးရိုးလိုတာတွေပြမှုတူတယ်ပုံမှန်တူတယ်ပြည့်တယ်လူချင်းတော့တူဒါပေမဲ့ခေါင်းကြီးတွေလှုပ်ပြီးအမှုရဲတွေဖြစ်တယ်ဖေးလှုပ်ပြီးသားမလှုပ်ဘူးဆရာလှုပ်ပြီးတပည့်လှုပ်ဘူးခေါင်းကြီးလှုပ်ပြီးတော့တရားမလှုပ်ဘူးတန်းနေရတဲ့တော့အဲ့လိုမှန်တယ်လို့လူပဲအဲ့တော့ဝီကြတော့ဒီလွတ်လာတဲ့လူနဲ့ကြံနေတဲ့လူတို့အားယူလို့လည်းကိုလေးစာကြည့်ဟိုခံစားကြည့်လိုက်ဟိုကိုလေးဆိုလို့ရှိရင်တခါလေးစိတ်လုံးဝမလွတ်လပ်ဘူးကြာအဲ့မိသားစုကြည့်စိတ်သေးရတယ်တော့သူတို့အကြောင်းဥပမာကြံတဲ့ချင်းနေကြတယ်ဥစ္စာအမှုကြီးအထဲထဲမှာခံစားလိုက်သိတယ်အဲ့အဲ့အမှုအဲ့ကိုလွတ်တယ်စိတ်မလွတ်ဘူးဟိုကလူတွေကြတော့ပေါ်စီရောကိုစီရောသူဖြစ်နေတယ်ဒါကြောင့်လို့ဒီကတိတယ်ဟိုနိုင်ငံရေးကျင်းသားဆိုတာလည်းထားလိုက်တော့ရွေးချယ်ကျင်းသားဆိုတာလည်းထားလိုက်ပေါ့ဥပပုံမှန်လူပြည်တယ်ဆိုရင်အမှုပဲဒီပါလေရဲ့ခေါင်းကြီးတွေလို့ပြီးတော့ခေါင်းမဲကြီးတွေပြန်နေရဲ့ကိစ္စတွေသူကသူကဥပဒေဘက်ကပြောတာဆိုတာနောက်တော့ဥပဒေတစ်ခုတည်းမှာဒါကခွင့်ခြားသလိုဖြစ်တော့ဥပဒေကိုခံစားခွင့်ဟိုလူငယ်ကျင်းသားဝင်တစ်ခုတည်းမှာဒီအချက်လူတွေခံစားရဲ့အောက်လူတွေခံစားရဲ့ဆိုတဲ့သဘောမျိုးတက်ရတာမင်းညာဘူးသူကနင်းရောက်ပါတော့သမတာကဒီငင်းကျန်တာကိုသိနေတယ်။ပြည့်တဲ့အခါမှာလူတွေလုံးသိနေတယ်။ညီလူညီမပြည့်နေသေးတဲ့ဥပဒေလည်းမရှိဘူး။ပြတ်တမ်းနေပါလို့ရှိတယ်။သမတာကလည်းနည်းနည်းအနေနဲ့ရှင်းနေကြည့်တော့ပြင်းပါမယ်။အဲ့ဒီဘောင်းရှိပါတော့ပြေလို့ပြင်းပါမယ်။သမတာစိတ်ကပြုတ်လုံးနေတယ်။ဆိုတော့မေတ္တာသင်္ခါရထားတယ်လို့ဟုတ်ပါသေးတယ်။တောက်သူတိုင်းတော့လုံးပါ
ောက်စုတွေကြားလိုက်ချင်းပါဒါလည်းနေလိုက်လာမယ်သမတအတူတူလာတယ်ဒါမှလည်းသူ့ရှင်းနေတာသူ့ရှင်းတယ်သူမြန်လင်းမြန်လို့အားကြီးလို့ခဏတော့တော့အခြားကြည့်တယ်ဆိုပြတယ်သူ့ရယ်ဆိုအများကြီးဆိုတာလေးတာရှားပြရတယ်မှန်ပါတယ်မှန်ပါတယ်နောက်တော့ကလည်းဦးလေးတို့ဆုံးတာလေဒီနေ့ကရှင်းလို့ပဲလို့ဆိုတယ်ဟိုယုံကြည်ရဲ့ကျေးဇူးတွေကြားရဲ့သင်ရင်းပြောတာလုပ်ပြမယ်လို့ပြောပြီးတယ်ဦးလေးတို့သင်ရင်းနေတယ်ကြည့်တယ်တော့အဲ့ဒီဂရီသနာရသူရဝီရပြက်ကွက်ဆိုအဲ့ဒီအပိုင်းနဲ့ရှိနေဟိုရင်ချင်းချင်းလုပ်လို့မလုပ်ဘဲတော့ကျုံးလေးပဲသိရင်သာတောင်းတာဟုတ်ချင်ပြချင်းချင်းပြမယ်တော့ဆိုသူ့မှာစစ်စစ်ကြာရရှိတယ်ချင်းကာလာအပြင်ဆွဲပြီးလုပ်ရတယ်ကရှိရတယ်ခါရဲတော့လည်းလုပ်ဖို့တော့ခက်ခဲရှိတယ်ဟိုခက်ခဲရှိတာလည်းသိပါတယ်ဦးသနာဆိုတော့ဦးအောင်မင်းပြောလို့ဒီစကားလေးတစ်ခုတော့ရတယ်ဦးလေးကပြည့်လိုက်အဲ့ဒါတော့ဒကာကြီးတို့သူရကြီးတဲ့အပိုင်းတော့ကဒါရတဲ့အကြည့်ကြလို့မရဘူးသမဂ္ဂရဲ့အပေါ်မှာပဲလူတွေနဲ့တပည့်တော်တို့ကတော့သမဂ္ဂရဲ့စိတ်ဝင်စိတ်ထားနဲ့ဆန္ဒအရာလုံးပါပဲဘယ်လိုလုပ်မှာမသိဘူးလုံးတော့လုံးပေးပါပဲတပည့်တော်တို့လည်းအကျိုးစားမွေးထားတယ်တပည့်တော်ကလည်းဆန့်ကုန်တယ်ဒေကုန်တယ်မှန်ပါတယ်ဟုတ်ပါတယ်နောက်လူဘုံလည်းများတယ်ဟုတ်ပါဘူးဟုတ်ကဲ့ဟုတ်တယ်နားလည်းမှုလည်းလို့ရတယ်တပည့်တော်ကအကုန်လုံးထင်တယ်ဖားကုန်ထားတယ်ဟုတ်ပါတယ်မှန်တယ်ပြောရတယ်တော်ပါရဲ့ချင်းပြတဲ့နောက်တော့လာကြတယ်ဟုတ်ပါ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 ပ